င်္ဂလာပါရှင်မင်္ဂလာပါအမျိုးသမီးအကြံဖတ်မှုပပျောက်ရဲ့အတွက်ရှမ်းပြည်နယ်မှာလှုပ်ရှားမှုအခမ်းအနားတွေကျင်းပခဲ့ပါတယ်ရှမ်းပြည်မြောက်ပိုင်းမှာတော့မိုးကိုဒေသမှာတိုက်ပွဲတွေငြိမ်သက်သွားပြီးမဲ့ဆစ်ပေးဆောင်ဒုက္ခသည်တချို့အကူအညီတွေလိုအပ်နေဆဲဖြစ်ပါတယ်ရခိုင်ပြည်နယ်မှာတော့လောက်တန်းအင်အားရှားပါလာတဲ့အတွက်အလေသမားတွေဟာစပားရည်တင်းဆက်တွေအရေးပေါ်လိုအပ်နေကြပါတယ်မွန်ပြည်နယ်မှာ2016ခုနှစ်အတွင်းအတက်ဆောင်နဲ့အတက်ငယ်ပလဲမှု26မြို့ဖြစ်ပါခဲ့ရာကြောင့်တက်ငယ်ပလဲမှုပပျောက်ရေးဆိုပြီးဒီဇင်ဘာလ9ရက်နေ့ကတန်လွင်ဥယျာဉ်ကနေမော်လမြိုင်မြို့မှအထိလက်ရှာချီတက်ခဲ့ကြပါတယ်။တမန်ဒီနေ့ပွဲကိုဘာလို့မင်မရဆင်နွယ်လဲဆိုတော့ကျွန်တော်မွန်ပြည်နယ်ရဲ့အနာဂတ်အတွက်အမျိုးသမီးရဲ့ဘဝလုံခြုံရေးအတွက်တက်ငယ်ကလေးတွေဘဝလုံခြုံရေးအတွက်တို့ရေးကြရအောင်ဆိုကိုတက်ရောက်လာတဲ့ဆရာသမားတွေအားလုံးသိမယ်ထင်တယ်ပုံမှန်386မှာပဒိမှုကျွလွန်သူတွေရဲ့ပြစ်ဒဏ်ချမှတ်ထားပေမဲ့လည်းတကယ်လက်တွေ့ပိုင်းမှာတချို့သူတွေကအောက်ခြေမှာလွတ်သွားတယ်တချို့ကပြစ်ဒဏ်အနှဲငယ်နဲ့လွတ်ပေးခဲ့တာရှိတယ်လို့အမျိုးသမီးအဖွဲ့တွေကပြောပါတယ်ပဒိမှုနဲ့ပတ်သက်ပြီးတပတ်တစ်ခါနေပါလောက်ကျမတို့စီမှာလာတိုင်တယ်အဲ့ဒီလိုဆိုတော့ကျမတို့ကကြောက်လာတယ်အရင်နှစ်ကအဲ့လောက်မဖြစ်ဘူးဒီနှစ်ကအရင်များတယ်တက္ကသိုလ်ပဒိမှုစန့်ကျင်ရေးလူထုလှုပ်ရှားမှုမှာတက္ကသိုလ်ပဒိပပျောက်ရေးကြီးလေးပြစ်ဒဏ်ချမှတ်ပေးစာရနဲ့လူ40ကျော်လမ်းလျှောက်ချီတက်ခဲ့ကြပါတယ်ရှင်။ဒီကနေ့ပြောင်းလဲလာတဲ့နိုင်ငံရေးအရအမျိုးသမီးအရေးလှုပ်ရှားတဲ့အဖွဲ့အစည်းတွေဟာလည်းမိမိဦးတည်ချက်တိုင်းကြကြပြန့်ပြန့်လှုပ်ရှားလာနိုင်ခဲ့ပါတယ်။အမျိုးသမီးနဲ့ပတ်သက်တဲ့အမျိုးသမီးရေးရနေ့တွေဆိုရင်လည်းရှမ်းပြည်အမျိုးမျိုးအနေနဲ့မှသာမကကြီးလက်တောရွာတွေထိတောရွာပညာပေးလှုပ်ရှားမှုတွေရှိလာခဲ့ပါတယ်။2016ခုနှစ်မှာရှမ်းအမျိုးသမီးရေးရပူပေါင်းဆောင်ရွက်ရေးအသင်း SWAN ကနေပြီးအမျိုးသမီးများအပေါ်အကြံဖတ်မှုရပ်တန့်ရေးလှုပ်ရှားမှုကိုတောင်ကြီးမာတာမကရှမ်းပြည်မြောက်ပိုင်းဒီပေါင်းမြို့နယ်မှာလဲနိုဝင်ဘာလ29ရက်နေ့ကတွားရောက်ပြုလုပ်ခဲ့ပါတယ်။မင်းတော့ဟောက်ခါခုဝန်တော့ဟောက်ခါไปนี่แหละค่ะเขาก็จังไรมาซะเฮ็ดที่เมืองคือได้ค่ะကျိလက်တော်ရော်တွေမှာမရှိဘူးသေးတဲ့အတွက်မိုင်းခေးရွာမှာအခမ်းအနားလာရောက်ကျင်းပရတာဖြစ်ပါတယ်။ရည်ရွယ်ချက်ကတော့အမျိုးသမီးနဲ့ကလေးတွေအပေါ်အကြံဖတ်မှုတွေညွှန်နေသွားအောင်ပါ။မိုင်းခေးရွာအခမ်းအနားမှာအမျိုးသမီးများပေါ်အကြံဖတ်မှုရပ်တန့်စေရေးနဲ့ရှမ်းပြည်တွင်းတိုက်ပွဲများအမြန်ဆုံးရပ်တန့်ရေးအတွက်ဖယောင်းတိုင်မီထွန်ပြီးစုတောင်းမှုပြုလုပ်ခဲ့ကြပါတယ်။ဘောကျိုကပ်လောင်ဝါလောင်ဟိထိုင်းစာနာငင်းနဲ့တဲ့ဟောက်ခင်းဟောက်တင်းဝါအမ်ယွမ်လာလာနန်းနော်တေပင်လောင်အမ်ယွမ်လိုက်လေจอมหนังเฮาคาปองเป็นในแต่1เฮาคาตึนเตปันตั้งหูตั้งမျိုးသမီးတွေဘောจ้ําဖက်တာကိုတော့လုံးဝစန့်ကျင်နေဒါကြောင့်လူမှုအတိုင်းဝိုင်းမှာဘူသူဓာတွေမျှဝေမယ်အမျိုးသမီးတွေနဲ့လူငယ်တွေကိုတတ်နိုင်သလောက်ဘူသူဓာတွေမျှဝေမယ်ဒါကတော့အဓိကပေါ့เนาะနောက်အမျိုးသမီးတွေဘောအကြံဖတ်မှုတွေညွှန်နေသွားအောင်တခြားဖွဲ့စည်းတွေနဲ့လက်တွဲလှုပ်ဆောင်သွားမယ်နိုဝင်ဘာ25ရက်ကိုအပြည့်ပြည့်ဆိုင်ရာအမျိုးသမီးများအပေါ်အကြမ်းဖက်မှုရပ်တန့်ရေးနေ့အဖြစ်ကမ္ဘာကုလသမဂ္ဂ UN ကနေ1999ခုနှစ်ကသတ်မှတ်ခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းမွန်ဂိုမှာတိုက်ပွဲတွေငြိမ်သက်နေပေမဲ့ချောင်းသာချားတဲ့တပတ်ကံမဟိုင်းစပြေဒုက္ခတွေကတော့မပြင်းနိုင်သေးပါဘူး။သူတို့ကိုတရုတ်အစိုးရကတာဝန်ယူကျွေးမွေးနေတာဖြစ်ပါတယ်။ဒါပေမဲ့လည်းအကူအညီမရသေးတဲ့သူတွေမဟိုင်းနဲ့ဖောင်ဆိုင်တွေမှာအများပြားရှိနေပါသေးတယ်။ဒေသခံတို့ပြောတာကတော့တောင်ပေါ်ရွာတွေမှာရှိနေတဲ့သူတွေကိုတော့မောင်းမထုတ်ပေမဲ့စားနပ်ရိက္ခာတော့မထုတ်ပေးဘူးတရုတ်ဆိုရဘက်ကသူတို့တတ်မှတ်ထားတဲ့နေရာကလွဲ့ရင်တခြားနေရာကိုတရားဝင်မတတ်မှတ်ထားဘူးဆွေမျိုးအိမ်တွေမှာနေပြီးစစ်ဆောင်နေတဲ့သူတွေကိုလည်းမပေးဘူးလို့ပြောဆိုပါတယ်လုံခြုံရေးအခြေအနေကြောင့်နေဆက်မဟမ်းမှာရှိနေတဲ့တရုတ်နိုင်ငံသားတွေကိုတော့မန်ရှင်မြို့ကြီးဘက်ကိုဒီဇင်ဘာလ၂ရက်ညမှာခေါ်ယူသွားခဲ့ပါတယ်ဒါအပြင်နေဆက်အနီးမဟမ်းစစ်ပြေဒုက္ခတွေရဲ့စခန်းကိုလည်းမြို့တွင်းလုံခြုံတဲ့နေရာဘက်ကိုရှေ့ပြောင်းပေးခဲ့ပါတယ်မွန်ဂိုမဟိုင်းမှာတင်စစ်ပြေဒုက္ခတွေ8000ကျော်ရှိပါတယ်။မွန်ဂိုအရှေ့ဘက်ဖောင်ဆိုင်ဘက်ကလည်းနေဆက်အတွင်းစစ်ပြေဒုက္ခတွေ900ကျော်နဲ့တရုတ်ပြည်တွင်း2000ခန့်ရှိနေပါတယ်။သူတို့ကိုတရုတ်အစိုးရဘက်ကမကူညီနိုင်သေးပါဘူး။ကချင်လွတ်လပ်ရေးတပ်မတော် KIA တအောင်းတပ် TNYA ကိုကန့် MNDAA နဲ့ရခိုင်တို့ပါဝင်တဲ့တပ်ပေါင်းစုကနိုဝင်ဘာ20ရက်နေ့ကရှမ်းမြောက်ကတပ်မတော်တပ်စခန်းနဲ့ရဲစခန်းတွေကိုစတင်တိုက်ခတ်ခဲ့ပါတယ်။မူဆယ်ပန်ဆိုင်နယ်ဆက်တလျှောက်လဲစစ်ဖြစ်ခဲ့တာကြောင့်ပြည်စင်းမှုရှိခဲ့ပေမဲ့မွန်ဂိုမျိုးဟာအစိုးရဆုံးပြည်စင်းနေပြီဖြစ်တဲ့နေအိမ်ဖျားချောင်းနဲ့ကျောင်းတွေလည်းပြည်စင်းခဲ့ရပါတယ်။တိုက်ပွဲကြောင့်လှရှုပ်မှုဆက်ဖက်ဒေတာခံတွေကတော့လုံခြုံမှုရှိတဲ့နှိစက်ရာကိုခိုလုံနေရဆဲဖြစ်ပါတယ်ရှင်။စပားရိတ်ဖို့လောက်သားအင်အားရှာပါနေတဲ့ရခိုင်ပြည်နယ်ကလယ်သမားတွေမှာစပားရိတ်ဆက်တွေအရေးပေါ်လို့နေတယ်လို့လယ်သမားတွေကပြောပါတယ်။ကျွန်တော်တွေကအရင်တော့ဒီချောင်းမျိုးနွားနေနေတဲ့အတိတ်ကြောင့်အရှင်လေးတော့ကြာရေးစ
ကျွန်တော်တို့တွေကအရင်တော့နွားနဲ့တင်းတင်းလဲလဲနွားနဲ့လဲလဲအတွက်အချိန်လဲကြတယ်ဈေးနှုန်းလဲတော်တော်များများပြီးရတယ်ပေါ့လေအခုချိန်မှာရွှေ40ပေါ်လာတဲ့အတွက်ရွှေ40ကိုပဲအများဆုံးသုံးဆွဲလာတယ်ရွှေ40ကဈေးချင်းလဲအတူတူပဲအချိန်တိုအတွင်းမှာပြည်စည်းများစံနဲ့ဒါကြောင့်ရွှေ40ကိုပဲအများဆုံးညင်နဲ့ဖြစ်နိုင်မယ်ဆိုရင်ကျွန်တော်တို့လေသမားတွေဟာရွှေ40ကိုမတတ်နိုင်တဲ့အတွက်အစိုးရကတတ်တောင်
ဒီနေ့ဘွဲကိုဘာလို့မင်္ဂလာဆင်နွယ်လဲဆိုတော့စပါးရိတ်ဆက်တွေကိုညီပေးမှုမရှိတဲ့အတွက်လယ်သမားတွေမှာကိုနီကိုဟန်နဲ့စပါးရိတ်ဆက်တွေကိုငားရန်အသုံးပြုနေကြရပါတယ်။ စပါးရိတ်ဆက်တွေမလုံလောက်မှုနဲ့ငားရန်ခတွေဈေးကြီးနေတဲ့အတွက်စပါးတွေရိတ်သိမ်းချိန်တန်နေပေမဲ့အခုချိန်ထိရိတ်သိမ်းနိုင်ခြင်းမရှိဘဲဒုက္ခရောက်နေကြတဲ့လယ်သမားတွေလည်းရခိုင်ပြည်နယ်ထဲမှာအများကြီးရှိနေပါသေးတယ်။ရိတ်ခတ်တော့လုံသမားခလိခတ်ဈေးရတဲ့လုံသမားကလည်းခက်တယ်ရိတ်ဈေးကလည်းပုံမှန်အတိုင်းမကျတဲ့အတွက်စပါးပင်ကလေးသောင်းလောက်ရှိရင်လေးသောင်းလောက်တောင်းနဲ့မလဲဘူးဆိုရင်
ကျွန်တော်တို့ရဲ့ဒီအမျိုးသမီးအရေးလှူရှားတဲ့အဖွဲ့အစည်းတွေဟာလည်းမိမိအဖွဲ့ရဲ့လုံခြုံရေးအတွက်လုံးဝစန့်ကျင်တဲ့ဒါကြောင့်လူမှုအသိုင်းအဝိုင်းမှာဘူးသူမှုမြင့်မားတဲ့အထက်ကုန်စည်နှုံးတွေလည်းမြင့်တက်လာနေတဲ့အတွက်လေနမားတွေအခက်အခဲတွေနဲ့ရင်ဆိုင်နေကြရတယ်လို့ပြောကြပါတယ်ရှင် ရရှိဆိုင်လာတဲ့ကရင်အမျိုးသားအစည်းအရုံးခရိုင်မြို့ရဲ့စစ်ချုပ်ရေးမြောက်ကိုလာမယ့်2019ခုနှစ်မတ်လထဲမှာကျင်းပတော့မယ်လို့ထုတ်ပြန်ထားပါတယ်။ဒီကရင်ယူရဲ့စစ်ချုပ်ရေးမြောက်ကွန်ကရစ်မှာကရင်ယူခရိုင်နဲ့ဌာနကိုယ်စားလှယ်တွေလှိလာသူပြည်တွင်းကကရင်နိုင်ငံရေးပါတီတွေကရင်လူမှုအဖွဲ့အစည်းတွေပြည်ပရောက်ကရင်တွေပါဝင်တက်ရောက်ကြမှာပါ။ကျင်းပမဲ့အချိန်ကိုတော့ဖအန်ခရိုင်ဒီဘောထ
ဒီစီဆက်ပြောင်းနေမှာမင်းမင်းကြီးမော်လွဲပြီးတော့ကြံဆယ်ရောက်တာအကုန်တက်တယ်အဲ့ဒါကိုတင်ကြီးတညွတ်ရဲ့သဘောတူတယ်မာရှယ်လာဆက်လေးရဲ့နေမှာကွန်ဂရက်စတင်ကျင်းပဖို့ကွန်ဂရက်စတင်ကျင်းပခင်မှာဒီကွန်ဂရက်ဆက်ပွားမှာဖြစ်ပါတယ် KNU ကကိုယ်စားလှယ်နဲ့လေ့လာသူပါဝင်စုစုပေါင်း25ဦးတည်းရောက်ဖို့တတ်မှတ်ထားပြီး KNU ဌာနဆိုင်ရာကိုယ်စားလှယ်တွေကိုတော့ဌာနတစ်ခုချင်းစီရဲ့လူဦးရေအနည်းအများလိုက်ကိုယ်စားလှယ်ဦးရေတတ်မှတ်ထားတယ်လို့ KNU ကပြောပါတယ်။ပြည်တွင်းကရင်နိုင်ငံရေးပါတီတွေလူမှုအဖွဲ့အစည်းတွေနဲ့ပြည်ပရောက်ကရင်ကိုယ်စားလှယ်တတ်မှတ်တာတွေကိုတော့ပြီးခဲ့တဲ့အစည်းအဝေးမှာဆုံးဖြတ်ချက်မကျသေးပေမဲ့ဖိတ်ကြားရေးကော်မတီကတာဝန်ယူလှုပ်ဆောင်သွားမှာဖြစ်တယ်လို့ဗတူတော်တီပွဲကပြောပါတယ်။ ညရပြတနာကိုပူးပေါင်းဆောင်ရွက်ဖြစ်ရှင်းနိုင်ဖို့ဒီဇင်ဘာလ6ရက်နေ့ကကရင်မျိုးသားအစည်းအရုံး KNU နဲ့ကရင်ပြည်နယ်အစိုးရဖွဲ့ဝင်အချို့ပြည်နယ်အစိုးရရုံးမှတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ကရင်ပြည်နယ်အစိုးရဖွဲ့ဝင်လုံခြုံရေးနဲ့နယ်စပ်ရေးရဝန်ကြီးပုံမူကြီးအောင်လွင်စိုက်ပျိုးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးစောမြင့်ဦးအပြင်ဌာနဆိုင်ရာတာဝန်ရှိသူတွေနဲ့ KNU တွဲဖက်အတွင်းရေးမှုနဲ့ဗဒုံမန်းမန်းတစ်တော်ဌာနတာဝန်ခံဗဒုံမန်းပါထွန်းတို့ဦးဆောင်တဲ့ KNU ကိုယ်စားလှယ်အဖွဲ့တို့တွေ့ဆုံဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ဒီတွေ့ဆုံပွဲဟာမြေယာပြဿနာကိုဘယ်လိုပူးပေါင်းဖြေရှင်းမလဲဆိုတဲ့တစ်ချက်နဲ့အစိုးရမှရှိတဲ့မြေယာမူဝါဒနဲ့ KNU တို့ရဲ့မြေယာမူဝါဒတွေကိုမူဝါဒအရညှိနှိုင်းဆောင်ရွက်နိုင်ဖို့အတွက်ဖြစ်ပါတယ်လို့ဗဒုံမန်းမန်းကကရင်တည်င်းစဉ်ကိုပြောပါတယ်။ ညရပြတနာတွေကိုနှစ်ဦးနှစ်ဖက်လုပ်ငန်းရညှိနှိုင်းဆောင်ရွက်နိုင်ဖို့အတွက်လာမယ့်ဇန်နဝါရီလထဲမှာအလုပ်ယုံဆွေးနွေးပွဲလိုမျိုးနီးလန်းတွေနဲ့ဆက်လက်လှုပ်ဆောင်သွားဖို့သဘောထားတွေရရှိခဲ့ကြတယ်လို့ပြောပါတယ်။ တနင်္ဂနွေလုံးပြစ်ခတ်သက်ခတ်မှုရက်စဲရေးNCA စာချုပ်အကောင့်ထဲပေါ်မှုတွေအရနိုင်ငံရေးဆွေးနွေးပွဲတွေမှာထက်သွင်းဆွေးနွေးရမယ့်ခေါင်းစဉ်တွေထဲမှာခေါင်းစဉ်၅ခုထဲကညရနှစ်တဘာဝပတ်ဝန်းကျင်ဆိုင်ရာမူဝါဒတစ်ခုအပါအဝင်ဖြစ်ပါတယ်ရှင်။ ကြာပြီနဲ့အတွင်းအလုတ်လုတ်တော့ကလေးငယ်ပေါင်း8000ကျော်ရှိနေတယ်လို့အပပစာရအလုတ်သမားရေးရာအဖွဲ့အစည်းအရေရောကပြောပါတယ်။အဓိကအကြောင်းရင်းကမိဘတွေဆင်းရဲတယ်။အဲနောက်တစ်ခုကကျတော့ပညာရင်းစနစ်ပေါ့နော်။ပညာရင်းစနစ်ကကျမတို့ကိုအထောက်အကူမပေးနိုင်ဘူး။အလုတ်အကြိုက်ခွင့်လည်းမပေးနိုင်ဘူးပေါ့နော်။အဲ့ဒါတွေကြောင့်လည်းဖြစ်တယ်ပေါ့နော်။ ကြာပြီနယ်မှာအတက်ငန်းနဲ့မှာစက်ခွန်နဲ့အတွင်းအလုတ်လုပ်တဲ့ကလေးငယ်ပေါင်း8000ကျော်ရှိနေတယ်လို့အပပစာရအလုတ်သမားရေးရာအဖွဲ့မှ2005ခုနှစ်အတွင်းကယူထားတဲ့အလုတ်သမားစစ်တမ်းကဖော်ပြထားပါတယ်။အဲ့ဒီ8000ကျော်မှာကြာပြီနယ်ရှိကလေးငယ်များရဲ့ဆေးရခိုင်လို့ရှိနေပြီးအများအပြားစိုက်ပျိုးရေးလုပ်ငန်းများတွင်လုပ်ကိုင်နေကြပါတယ်။ ဒီကရားပြည်နယ်မှာစိုက်ပျိုးရေးကဏ္ဍမှာအများဆုံးကျွန်တော်တို့တွေ့ရတယ်ပေါ့နော်။ဆရာပြည်ကဏ္ဍမှာပါဝင်ရတယ်။ပြီးတော့ဒီမှာတချို့ဟိုဟာတတ်တူတွင်းနေရာမှာခဲလုတ်တဲ့နေရာတွေမှာပေါ့နော်။အားမျိုးတွေလည်းကျွန်တော်တို့တွေ့ရတယ်။နောက်ဒီမှာပြောတဲ့အရာဖက်အဖွဲ့စီတွေပြောတာတချို့ဆိုရင်တော့ဒီလိုမျိုးဟိုဟာလေ
အသက်မပြည့်ဘဲနဲ့အလုပ်ဝင်လုပ်တာအိမ်ဖော်တွေပါလည်းရှိတယ်ပေါ့နော်အဲ့လိုမျိုးတွေတော့အများကြီးတော့ရှိတယ်ပေါ့ဒီစင်မ6ရက်နေ့နဲ့9ရက်နေ့မှာကရပီနယ်အတွင်းပထမဆုံးအကြိမ်ဖြစ်ကလေးအလုပ်သမားဆိုင်ရာအသည့်ပညာပေးအလုပ်ရုံဆွေးနွေးပွဲကိုဟိုတယ်လွိုက်ကုန်းမှာပြုလုပ်ခဲ့ပါတယ်အလုပ်ရုံဆွေးနွေးပွဲမှာတက်ရောက်လာတဲ့လူမှုအတွင်းဘွတ်15ဖွဲ့ရဲ့ဆွေးနွေးချက်အရကရပီနယ်အတွင်းကလေးအလုပ်သမားများရှိနေရခြင်းမှာစည်ရဲမွေးတွင်မှုကြောင့်ဖြစ်တဲ့အပြင်ပညာရေးကတစ်ဆင့်အလုပ်ကံအခွင့်အလမ်းရရှိမှုနည်းချင်းကြောင့်ဖြစ်တယ်လို့ဆွေးနွေးချက်တွေမှာပြောရပါတယ်ကလေးအလုပ်သမားလို့များတော့မမြင်ဘူးပေါ့နော်မိဘတွေကပြောမှဆိုရင်သူကလေးကိုသူခိုင်းလိုက်တယ်ပဲအဲ့လိုပဲမြင်တယ်ပေါ့နော်ဒါမှတကယ်တကယ်ဆိုရင်သူကလေးကိုအတ္တမခိုင်းတလားပေါ့နော်သူကလေးကိုဘယ်လိုခိုင်းနေလဲဆိုတာဒီအမျိုးတွေပေါ့အဲ့ဒါကိုသူတို့ကိုယ်တိုင်ကလည်းမသိဘူးသူတို့ပညာသူတို့ကိုယ်တိုင်လည်းပညာမတတ်တဲ့အချိန်လေးမျိုးမှာအမျိုးရှိကြတော့ကလေးအလုတ်သမားမန်းလည်းသူတို့မသိအလုတ်လုံနေရတဲ့ကလေးမန်းလည်းသူတို့အမျိုးမခွဲခြားတော့ပေါ့နော်ကလေးအလုပ်သမားများဆိုတာသူတို့ရဲ့ရုပ်ပိုင်းဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးပညာရေးဖွံ့ဖြိုးတိုးတက်မှုကိုပိတ်ပင်တားဆီးတဲ့အလုပ်များလုပ်ကင်တဲ့ကလေးများကိုခေါ်ဆိုကြောင်းလည်းဖော်ပြထားပါဗျာ။မြန်မာတနိုင်ငံလုံးမှာအလုပ်လုပ်တဲ့ကလေးသူငယ်အများဆုံးဖြစ်တဲ့ပြည်내နဲ့တိုင်းခုနှစ်ခုမှာကရပီနယ်ပါဝင်နေကြောင်း IAO မှထုတ်ဝေတဲ့လက်ကမ်းစာဆောင်မှာတွေ့ရပါတယ်ရှင်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လက်ချက်မြေကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာဆောင်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်အစီအစဉ်ကိုရနာခွင့်ပြုပါရှင်။